မင်္ဂလာပါမြန်မာ news channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်ကျမတို့ရဲ့ channel ဆိုရင်တော့သတင်းကြားအနေနဲ့အတူဘုသူတရရှိစေမယ့်ဆောင်းပါးတွေကိုတင်ဆက်ပေးနေတဲ့ channel တစ်ခုပဲဖြစ်ပါရယ်အခုတခါမှလည်းအခုဖြစ်ပေါ်နေတဲ့သူရဲ့ကိုရီးကိုရာကိစ္စတွေနဲ့ပတ်သက်ပြီးတောင်းပန်လာတဲ့စီတူဝင်းဆိုတဲ့သတင်းကြားရောက်ကိုတင်ဆက်ပေးခြင်းပါရယ်သတင်းကြားရလေးကိုမတင်ဆက်ပေးခင်မှာတော့ကျမတို့ရဲ့ channel ကို like and subscribe လို့ရသေးဘူးဆိုရင်လည်းလှူထားခဲ့ပေးပါအောင်ရှင်ဖိနောက်ကနိုတီဘဲလေးကိုလည်းသတင်းသစ်တွေတင်တိုင်းနားဆင်နိုင်ဖို့အတွက်နှိပ်သွားခဲ့ပေးပါအောင်နော်ဒါဆိုရင်တော့သတင်းကြားရောက်ကိုစတင်ပေးပါရမရှင်စီတဝင်းကလက်ရှိဖြစ်ပေါ်နေတဲ့ကိုရီးကိုရာကိစ္စရည်နဲ့ပတ်သက်လို့ပိတ်သက်တွေကိုတောင်းပန်ပါကြောင်းလူမှုကွန်ရက် Facebook မှာရေးသားထားပါတယ်။အခုဖြစ်ပေါ်နေတဲ့ကျွန်တော်ရဲ့ကိုရီးကိုရာကိစ္စရည်နဲ့ပတ်သက်ပြီးတော့ကျွန်တော်ကိုအားပေးနေတဲ့ပိတ်သက်တွေဆက်ရနောက်ဆက်ဖြစ်သွားရင်ညွတ်တောင်းပန်ပါတယ်။ကဲကိုလည်းပြင်ကတောင်းပန်တာလက်မခံတဲ့အတွက်ဒီကနေပဲတောင်းပန်ပါတယ်။မှားခဲ့ပါတယ်။စိတ်တရားရအောင်လုပ်ခဲ့မိပါတယ်။ကဲနဲ့အဆင်မပြေတဲ့အချိန်မှာဒီလိုကိစ္စရည်ဖြစ်ခဲ့ပြီးရက်သစ်တဲ့အချိန်မှာမရက်နိုင်ခဲ့တာလဲကို့အမားတွေပါပဲ။ပြီးတော့ကဲကိုလည်းနောက်ဆက်နေတာမဟုတ်ပါဘူး။တောင်းပန်စကားပြောချင်တာပါ။ကိုပြတ်တက်ပြဆက်ဖို့လည်းအထင်ပါပဲဒီကိစ္စမှာပါဝင်နေတဲ့တစ်ဖက်မင်းကလေးကိုလည်းတကယ်အားနာပါတယ်အားလုံးကကျွန်တော်အပြစ်ပါကျွန်တော်အမားပါအားလုံးကိုလည်းတောင်းပန်ပါတယ်အခုဖြစ်သွားတဲ့ကိစ္စတွေကကျွန်တော်ဘက်ကအမားမလုပ်ဘူးဆိုဖြစ်လာမှာမဟုတ်တဲ့အတွက်ကြောင့်နောက်ထပ်ဒီလိုကိစ္စလည်းထပ်ဖြစ်စရာမရှိလောက်အောင်နောက်တလည်းရနေပါပြီပြီးတော့ဒီလိုနိုင်ငံရေးအခြေအနေအဆင်မပြေတဲ့ကြားကကျွန်တော်ရဲ့ကိုရီးကိုရာကိစ္စတွေကြောင့်စိတ်နှောက်ယှက်ဖြစ်ရတဲ့သူတယောက်ချင်းစီကိုလည်းတောင်းပန်ပါတယ်လို့ပြောဆိုခဲ့ပါတယ်